မင်္ဂလာပါခင်ဗျာ The Brevis Time YouTube Channel နဲ့အားလုံးကိုကြိုဆိုပါရစေဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်အောင်နော်ခုနှစ်ရက်ဆယ်လ2024ဒုတိယအကြိမ်ပေါ့နော်အရန်အရေးကြီးလို့ပေါ့အရန်အရေးကြီးလို့ဆိုတာကပြောချင်တာပေါ့နော်ကျွန်တော်မနေ့တုန်းကညကသတင်းတွေပြန်ကြည့်လိုက်ပါပေါ့နော်ကျွန်တော်တီဘောကိုမနေ့ပြန်မနေ့မှအာယုံမှာဝင်လုံးမယ်လို့ကျွန်တော်ပြောခဲ့တယ်နော် drone ဘုံနေ drone ဘုံနေချတယ်ကျွန်တော်ပြောတယ်ဒီနေ့တဏီကုံတီဘောကိုတိုက်တာ drone ဘုံနေ drone ဘုံနေချတာကျွန်တော်တို့ဘက်ကလည်းတချို့တော့အကြဆုံးနေရှိတယ်ကျွန်တော်ဘာမှမပြောလို့ဘူးနော်ကျွန်တော်ပြောပြီးသားရိတ်ခါအင်အားလက်နက်အင်အားခရမ်းအင်အားပြစ်ကူစစ်ကူဝေဟင်မြေပြင်အကုန်ပေးဖို့လိုတယ်လို့ကျွန်တော်ပြောတယ်ကျွန်တော်မနေ့ညတွေကပြောတယ်နော်ပြန်ကြည့်လိုက်ကျွန်တော်မင်းညာပြောထားတာတီဘောကိုမနေ့ပြန်23ကိုဝင်လုံးမယ်လို့ပြောတာဒီနေ့တနေ့ကိုတီဘောခလာရ23ကစစ်တီရဲမေအရွယ်ရောက်ရှိနေတဲ့မိကိုတသမီးတွေအားလုံးခုခံနေတယ်เนาะလက်တင်ကျွန်တော်အလေးပြုပါတယ်ဗောနော်ကျွန်တော်အဲ့ဒါကိုပြောချင်တာမဟုတ်ဘူးကျွန်တော်တို့ရဲ့ပြောနေတဲ့အရာတွေကိုအလေးနဲ့မထားတာထားတာတော့တချို့ကြတော့လေဒီလိုပြောတဲ့အရာတွေပေါ်မှာမနာလိုကြအောင်ပြတည်လားပြောတာတွေကမှန်သွားတော့တည်ရမလားဟိုဖခွက်စာလောက်ကောင်တည်င်းဌာနကောင်နေပေါ့တချို့သောကောင်နေเนาะဒီမှာဖုံးဆက်နေအဲကျွန်တော်ညအချိန်နဲ့တပြင်းကြီးเนาะဒီမှာကျွန်တော်ဘယ်တော့မှနားရတယ်ဆိုတာမရှိပါဘူးပေါ့เนาะဒါမဲ့ဒါရင်ထားပါအဲ့ဒါတွေကပြောစရာမလိုအဲ့တော့ကျွန်တော်တို့တည်င်းပေးနေတာဒီကျွန်တော်တို့ဒီရုပ်ပြပြီးတော့မှနိုင်ငံလူမျိုးเนาะအေဂျင်စော်နေတန်ကြီးနဲ့ပြည်သူတက်မရောသားမိသားစုနောက်တော့ဘာသာသာသနာကိုကျွန်တော်တို့အရန်ကိုအထွတ်အမြတ်တန်ဖိုးထားလွန်းလို့ကျွန်တော်တို့ပြောပေးနေတာเนาะကျွန်တော်တို့ပြောပေးခဲ့တဲ့တည်င်းတိုင်းကျွန်တော်ပေါ့ကျွန်တော်ပြောပေးခဲ့ကျွန်တော်ရဲ့တည်င်းသမားတွေအများရှိတယ်အသက်ခံရတာတွေရှိတယ်ဟိုကြားပြီနဲ့လွယ်ကူသွားဆိုရင်ပြေးသွားတာအခုချိန်ထိတည်င်းမပေးနိုင်တော့တဲ့ဘဝတွေရောက်သွားပြီနောင်ချိုကတည်င်းပေးတယောက်တက်ခံနေတဲ့ပါသွားတယ်အဲ့လောက်ထိတော့ရင်းပြီးတော့မှလုံနေတဲ့ဘဝတွေပါဗျာเนาะအဲ့တော့တန်ဖိုးထားတာမှသာကျွန်တော်မနေ့ကပြောတယ်တီဘော23ကိုမနေ့ပြန်ဝင်လုံးမယ်ဆိုဒီနေ့အလုံးရင်းနဲ့ drone နဲ့ကိုတိုက်နေတာအဲ့ဒါရှိပလိစီတော့အခုတက်ပြောမှာဘောလကဲမျိုးနဲ့ဝမ်မလန်စကန်းကိုတဲ့ drone ဘုံတွေချနေပြီတဲ့ဒီညအရဝင်လုံးမယ်ပြောတယ်တဲ့အခု drone ဘုံချနေတယ်တဲ့မနေ့ကိုဝင်လုံးမယ်ကြားတယ်တဲ့မိမိဘက်ကတော့အခုတော့တဲ့120 3လုံးပြစ်ထားတယ်တဲ့နောက်အဲ့ဒါဘောလကဲတော့ဘောလကဲမျိုးနဲ့ဝမ်မလန်စကန်းပေါ့နော်ကျွန်တော်ပြောတယ်နော်အဲ့တော့ကျွန်တော်အချိန်မီနဲ့တပြင်းတချို့လေဟာမင်းအောက်ကနေပေးပါလားဟာအောက်ကနေပို့ထားတယ်ဆရာကြီးပို့ထားပါတယ်နော်မင်းတို့ပြောသလိုပဲတတင်းတွေအပေါ်မှာမပေးပါနဲ့မေးမေးလိုပဲကွာအဲ့ဘလို့လို့သိမှာတော့ဟိုဟာအောက်ကနေဆိုတာမင်းတို့ဖြူဝမှုဖြူဝမှု G1 G1 တိုင်းရင်မှု G1 ဖြူဝမှုတိုင်းမှုကစားတာမှုပြီးမှကုညစ်ကုတ်တွေပါလေရောက်အောင်မှာဒီလားဒီအောက်ကနေអော်လိုက်တာမှရန်သူကလည်းတရင်နေទីတော့တိုက်ရမလားမတိုက်ရမလားမဖြစ်သွားမယ်ကိုဘက်ကလိုင်းသုံးဆွဲခွင့်ရနေတဲ့လူတွေဖုံးတွေကိုရာဖုံးတို့ပါတို့အမ်မီစီတို့ပါတို့လိုင်းရရင်လည်းသူ့ရဲ့ယောက်ျားတွေခေါင်းဆောင်ပိုင်းဆိုင်ရာတွေရှိလို့ပြောရင်လည်းစော်ဘုံကြီးတရင်တော့ဒီလိုကြီးညာနေတဲ့တတိထားပါပါ냐ပြောလို့ရအောင်ပြောပေးနေတာမအေးလို့စစ်သားတယောက်ရဲ့ခံစားချက်ကိုမသိဘဲနဲ့အာသီးဝင်မရောင်နဲ့အာမချောင်နဲ့နော်ရုပ်ပြပြီးတော့မှလုံနေတဲ့ကောင်တက်လာတက်မတော်အတွက်ကိုအသက်ပေးပြီးတော့မှလုံနေတာဒီအချိန်နေမျိုးမှာမင်းတို့လိုစောက်ရုံမပြဘဲနဲ့မင်းတို့စောက်ခွက်တွေမပြဘဲနဲ့မှနော်ဟိုစာရေးရေးဟိုတင်ဒီတင်ပြီးတော့မှအာသီးမရောင်နဲ့ငါဘဒုဟိုမှာမတိုက်ခိုက်ဘူးနော်ငါဒီနေ့ဒီချိန်ဒီငါဒီနိုင်ငံရေးဖြစ်တည်မှုမှာဒီတက်မတော်သားနဲ့တက်မတော်မိသားစုအပေါ်မှာရက်တည်လာတဲ့အချိန်မှာဘယ်သတင်းတမောင်းမှာမတိုက်ခိုက်ဘူးငါ့ကိုပဲပြောခဲ့တာပြင်ဦးလွင်ကအာကြီးပါညာဆိုပြီးငါ့ကိုစာပြောခဲ့လို့ငါပြောတယ်ငါ့ကိုနော်တမ်းမတူဘူးဘောင်းမဝင်ဘူးနော်ခွေးရခွေးပဲငါချင်းသေးလို့ပြောလို့နာမည်တပြီးဆဲတာကွာဇော်ဘုန်းကြီးဆိုတာအဲ့လိုကောင်ဆိုတာမှတ်ထားနော်ဟဲ့အောင်မှန်ရင်ကောင်းကင်ကိုဒူးနဲ့တက်တိုက်ပလိုက်မယ်ဘယ်ကောင်မှမကြောက်ဘူးဦးမြောင်နိုင်ရအစာတက်တိုင်မှာမင်းတို့ကောင်တွေကိုရှင်းတယ်နော်မင်းတို့အာသီးမြောင်နဲ့မနာလို့မဖြစ်နဲ့ကိုသမိုင်းကိုကြီးကိုလုတ်ကိုလုတ်တိုင်းပြည်နဲ့နိုင်ငံလူမျိုးတက်မတော်အေဂျင်စော်နေတိုင်းချင်းနဲ့ပြည်သူလူထုကိုချိန်ရင်ကိုတက်နိုင်တဲ့အလုပ်ကိုပဲကိုလုပ်မနာလို့မရှိစိတ်မများနဲ့မင်းတို့မြန်မာနိုင်ငံသားဗမာတွေတော်တော်များများကမနာလို့စောက်ကျင့်ကိုကမကောင်းလားနော်ငါတို့ကအဲ့ဗမာတွေမှမပါဘူးရိုးရှင်းရှင်းလေးထပ်ပြောမယ်တဲ့ရင်နော်
ရှင်ဘုံနဲ့ကြောင်မြောင်းသွားတဲ့ကားလမ်းမှာတဲ့မိုင်းတွေထောင်ထားကြတယ်တဲ့နော်မိုင်းတွေထောင်ထားကြတယ်ရွှေဘူကြောင်မြောင်းအထွက်ကတန်းထိုက်အောင်စီဆိုင်နဲ့ရွှေမိစီဆိုင်နဲ့ဆိုရင်နဲ့ guide တရာလောက်ပဲဝေးမယ်တဲ့ရွှေဘူမြို့နဲ့ဆိုရင်၃မိုင်ပဲဝေးတယ်တဲ့နောက်ပြီးတော့တဘုံအဖွဲကလည်းတဲ့အဲ့ဒီ၃မိုင်အနားမဲတဲ့ကားတွေ၃ပြီးတွေကိုစစ်နေတယ်တဲ့နော်အဲ့ဒါဘာလို့ပြောရလဲမိုင်းတွေထောင်ထားလို့တရင်မှာတင်ပြောရတာကိုတက်မတော်သားတွေသွားရင်မိုင်းထီမှာစိုးလို့တိလားနှမဆောင်နေနားမလဲပဲနဲ့တရင်ကိုသေးချာနားမတော်ဘူးနေရကတော့လေရွှေမိစီဆိုင်အရှိတ်နာကက်လေးရဲ့မင်းဘေးဇရက်လို့ခေါ်ပါတယ်တဲ့အဲ့မှာနေတိုင်းတဘုံအဖွဲ20ကျော်လောက်နေတိုင်းရှိပါတယ်တဲ့နော်အခုပေါ့နော်အဲ့ရွာနားမှာတော့လေ900လောက်ကတော့အေးချမ်းပါတယ်တဲ့ကျန်တဲ့ရွာကတော့တဘုံရွာတွေများတယ်တဲ့ဒီရွာကလူတွေကလည်းတဘုံနဲ့နီးနေတော့အရန်ကြောက်နေရတယ်မပြောရဲလို့သာနေရတာပါတဲ့လူတို့ကညင်းငွေ့လာပြီတဲ့နော်ရွှေဘူရဲ့တောင်ဘက်နဲ့အရှိတ်ဘက်ကရွာတွေကလျှက်စစ်ပြီးကိုတဲ့သူတို့ဟာသူတို့ကမီးယူထားကြတယ်တဲ့အစိုးရမီတာကတဲ့မဆောင်ရတော့တဲ့နော်အစိုးရမီတာကမဆောင်ရဘူးတဲ့ PDF ကိုတဲ့မီတာကဆောင်ရတယ်တဲ့တလကိုဒန်းတူ9000ပေးရတယ်တဲ့နောက်ပြီးရွှေဘူနဲ့ဆိုရင်တော့တဲ့ခံမှန်းကြီး9မှန်10မှန်လောက်တော့ဝေးမယ်ခွေးလိုက်မယ်တဲ့အဲ့မှာကားတဲ့တကံသာဆိုတဲ့ရွာရှိပါတယ်တဲ့အဲ့ရွာကတပုံခေါင်းဆောင်ကသူ့ရွာကနေပြီးလျှက်စစ်မီးကိုအဲ့ရွာရဲ့တောင်ဘက်မဝေးသောနေရာကမီးယူထားတယ်တဲ့နော်တရတို့အဖွဲတွေပြောနေတာကတော့အဲ့မှာ short tight ဒုံးတွေလုံနေတယ်တဲ့နောက်လုံးတနက်တွေလည်းထုတ်လုံနေတယ်သိရတယ်ဗျာတဲ့နော်ကျွန်တော်သိရတဲ့လောက်သတင်းပေးတာတဲ့အထူးသဖြင့်ရွှေဘူမြို့ပေါ်ကနိုင်ငံရဲ့ဝန်ထမ်းမှန်သမျှကိုပြစ်မှတ်ထားကြပါလေဗျာတဲ့တက်မတော်သားတွေအနေနဲ့လဲရွှေဘူနဲ့ကြောင်မြောင်းချာလန်းကိုတဲ့တတိနဲ့သွားကြပါလို့မိုင်းတွေကလမ်းရဲ့ဘယ်ညာအကုန်ထောင်ထားတယ်တဲ့နော်အဲ့လောက်ပဲပြောမယ်ဒါတစ်ဆက်ပြောလို့မရဘူးထိန်ချန်ရမယ့်သတင်းဆိုရင်ကျွန်တော်ကထိန်ချန်ပေးတယ်နော်အဲ့ဒါကိုဘူမသိကိုမသိအရန်သူကဗာသတင်းရသွားရင်နေရာရွှေ့သွားမှာပေါ့ရွှေ့နေရွှေ့တော့ဗာဖြစ်တော့သူတို့အနေဆုံးရန်သူနေရာရွှေ့သွားရင်တော့သူတို့ဒုက္ခရောက်တာပဲကိုတက်မတော်ပြလာတိုက်မဲ့ရန်သူကိုကိုကသတင်းပေးတယ်ဆိုရင်တက်မတော်အနေနဲ့လည်းအပေါ်ကနေလှုပ်တင်တာလှုပ်ပေါ့အောက်ကနေလည်းလှုပ်တင်တာလှုပ်ပေါ့နော်တက်မတော်ရဲ့အကြောင်းရဲ့ခံစစ်တွေတိုက်စစ်တွေဗာစစ်တွေညာစစ်တွေနားမလဲပဲနဲ့အာမချောင်နဲ့နော်တဲ့လားအာမချောင်နဲ့အာချောင်တာတုံတုံမဲကောင်းတယ်နော်အဲ့တော့ရန်သူကသတင်းပေးလိုက်လို့လာမတိုက်တော့ငါတို့စစ်တွေလည်းဒုက္ခမရောက်တယ်လို့တတင်းတို့ရသွားတာရှိတယ်။ရန်သူတို့ကစင်ကလေးဖြစ်သွားတယ်။နော်။အစိုးကြီးတွေကပြောခဲ့ပြီးသားလာရှိုးရမခါကိုဒီလိုမတိုက်ခင်နဲ့ရတံတား5စင်းရှိတယ်။အဲ့ဒီတံတား5စင်းကိုလှုပ်တင်လှုပ်ထိုက်တာလှုပ်ပါဆိုတာကိုကိုယ့်ဘက်ကမလှုပ်ဘူး။ရန်သူကလှုပ်သွားတဲ့ကျင်ဒီတံတားတို့စစ်အင်တံတားတို့နော်။တံတားပေါင်းမြောင်များစွာချိုးတဲ့တံတားပေါင်း85စင်းရှိပြီတဲ့ပြောတာပဲ။နော်။ကိုက5စင်းပဲလှုပ်ရမှာ။အဲ့ဒီလောက်ကိုင်းချင်းရွှေဝါနေလာတဲ့ဟာတွေတိန်ဒီဘက်ကိုလာတဲ့ဟာတွေမလှုပ်ဘူးဗျာတိလားမလှုပ်လို့เนาะအဲ့လိုအော်လိုက်ရင်လိုင်းပေါ်မှာကိုဟာပဲတံတားချိုးခိုင်းတယ်လို့ဖြေအောင်မယ်တိလားဒါပေမဲ့စစ်ရဲ့သဘောတရားအရာကမင်းတို့တိတာလေးကနင်းနေလေးနဲ့မင်းတို့ကငါ့ကိုတိုက်ခိုက်ချင်တာလောင်းနေတော့လိုင်းပေါ်မှာအဲ့လိုမပြောနဲ့ငါ့ရဲ့ယာဇဝင်ငါ့ရဲ့နှောက်ချောင်းကိုအကုန်လုံးအထက်ကတီးပြီးတာငါဘာကောင်လဲဆိုတာကိုငါမိသားစုငါဘယ်ကနေပေါက်ပွားလဲဆိုတော့အကုန်သိတယ်အကုန်သိနေလို့ငါဒီလိုရက်တီနေလို့ရတာတိလားနော်လူတိုင်းကအမှားမကင်ဘူးဒီအချိန်မှာတိုင်းပြည်နိုင်ငံလူမျိုးကိုချစ်တဲ့လူနဲ့တိုင်းပြည်နိုင်ငံလူမျိုးကိုချစ်ချင်အောင်ဆောင်ပြီးတော့မှအမျက်ထုတ်မဲ့လူနဲ့အဲ့လိုလူတန်းစား2ရက်3ရက်4ရက်5ရက်ရှိတယ်နော်ဘာမှမပြောလို့သူ့ဘာသူလှုပ်ချင်လို့မလှုပ်ချင်နေသူလှုပ်တာသူ့ကိစ္စငါလှုပ်တာငါကိစ္စမင်းလောက်တာမင်းကိစ္စမင်းခံယူချက်နဲ့မင်းငါခံယူချက်နဲ့ငါလောက်တာမားနေတယ်ဆိုရင်နိုင်ငံတော်မှာအစိုးရအဖွဲ့အစည်းတစ်ခုရှိတယ်စာရပါတွေစာရတာတွေ SB တွေစာသုံးလုံးတွေရှိတယ်ငါ့ကိုလာဖမ်းလိုက်မယ်မင်းလောက်တာမင်းမှန်နေဆိုရင်မင်းလုံးလိုက်မယ်လူတယောက်ကိုတိုင်းပြည်အတွက်လုံနေတဲ့အချိန်မှာမနာလို့မဖြစ်နဲ့နော်သူများရဲ့အိမ်နံပါတ်တွေသူများရဲ့ကားနံပါတ်တွေအာဒီကောင်ကအာကြီးပါတွေအာဘာဖြစ်ပါတွေကိုတယောက်တည်းမရှင်သန်ခြင်းနဲ့ဘယ်တော့မှအရေးမရဘူးကိုယ်တယောက်တည်းရှင်သန်တာအရေးမရဘူးအားလုံးပူးပေါင်းပြီးတော့မှဖွဲ့စည်းစည်းလုံးညီညာမှအောင်ချောင်းဖြာတာအောင်မြင်မှုကိုရရှိမှာတိုင်းပြည်နိုင်ငံလူမျိုးကိုချစ်ရင်ကိုကိုကျိုးကိုမကြည့်ရဘူးအများအကျိုးကိုကြည့်ရတယ်
နေပြည်တော်မှာရုံကန်းထဲကနေထိုင်အောင်နေတဲ့ကောင်မဟုတ်ဘူးတနိုင်ငံလုံးပတ်သွားပြီးတော့မှအလုံးလုံးနေတဲ့ကောင်ကြိုက်တဲ့နေရာမှာကြိုက်သူ24နေချင်းလုံးကကျွန်တော်တင်တင်နေတင်တင်နေတဲ့အချိန်မှာပေါ့နော်ဟိုကျွန်တော်ရဲ့အတန်ဖိုင်ကိုဖျောက်သွားတယ်အဖျောက်သွားတဲ့အတွက်အဲ့ဒီအတန်ဖိုင်ကတော့အခုဒေါ်တီတာခိုင်ဆိုတဲ့အကောင့်ဟိုနင်းစီအစင်းရောင်လေးနဲ့မတူပြန်တင်နေတယ်အတန်ကတော့ကြားနေရတယ်နော်အတန်ကြားနေရတယ်အဲ့နောက်ဆိုရင်ကျွန်တော်ဒီနေ့ညတော့ရှိပလိစီတော့ဒီဘက်က YouTube ကိုကျွန်တော်ပြန်သွားတော့မယ် YouTube မှာပေါ်တော့ဒီဖုန်းနှလုံးနဲ့ပေါ့နော်တခါတည်းလွင့်မယ် YouTube တင်ရတဲ့ဖုန်းတစ်လုံးရှိတယ်အဲ့ YouTube ကိုပဲကျွန်တော်သွားမယ် YouTube ကပြည့်တက်တရားလဲဟိုကျွန်တော်ဝင်းအာဘီထောက်ခံတဲ့လူတွေအားလုံးကလည်းမျောတော့မျောနေမှာเนาะကျွန်တော်ကဟိုတစ်တော့ပဲသွားတယ်ကျွန်တော်ပတ်စံရှာတဲ့လူလည်းမဟုတ်တော့ YouTube တွေပါတယ်ဆိုလဲအထူးတလူဟိုမတင်နေဘူးဒါပေမဲ့ဒီတီတီအသင်းကနေပြီးတော့မှအရန်နဲ့ပေါ့နော်တချို့ຢာတွေကိုဟိုလိုမျိုးပေါ့ဗျာသူက community standard ပြောတာသူတို့လုပ်ရင်တော့ကောင်းတယ်သူများပြောရရင်မကောင်းဘူးပေါ့နော်အဲ့ဒါထားတော့အခုလက်ရှိ9ရက်9ရက်ဆယ်လ2024ပေါ့နော်အခုက9နာရီ9မိနစ်ရှိသွားပြီ7နာရီ42မိနစ်မှာတီဘောခလာရ23ကိုတဲ့ခွေးတွေအလုံးအင်းနဲ့ဝိုင်းပြီးတော့ဆွဲနေတယ်ရန်သူ drone တွေကိုလည်းအသေးအံကာကွယ်နေရပါတယ်ကိုဖုံးနဲ့ကျွန်တော်ပြောခဲ့တယ်ကျွန်တော်တို့နောင်ကိုကြီးတို့အဲ့မှာနတ်လန်တို့ကျွန်တော်ဒီနိုင်ငံရေးပြည်စင်မှာကျွန်တော်တော်တော်များများပြောခဲ့တယ်เนาะ903 904ကျွန်တော်ပြောခဲ့တယ်အခုတီဘောဒီခလာ23ကိုလဲဒရုန်းပညာရှင်တွေခေါ်ထားတယ်လို့ပြောတယ်ကိုယ့်ဘက်ကနေဘာမှเนาะအောက်မှာရှိတဲ့လူတွေတားဆီးနိုင်တာတို့ပိတ်ပင်နိုင်တာတို့မရှိခဲ့ဘူးเนาะတခုခုပြစ်လာရင်ဦးမေအောင်လိုင်းကြီးကိုပဲမပြောနဲ့เนาะအောက်ခြေမှာရှိနေတယ်ပြီးသားเนาะတိုင်းရင်းမှုတွေကြီးဘောတော့ G1 တွေဗျူဟာမှုတွေအကုန်ရှိတယ်နော်ဒီအချိန်မှာအဲ့လိုမျိုးအလိန်အညာတွေနဲ့သွားနေမယ်ဆိုရင်အားလုံးပေးဆက်ရမယ်။နော်အဲ့လိုဟိုသတင်းကိုလည်းအမှန်မတင်ရဘူး။ကျွန်တော်တို့ကလည်းရောက်ရှိအောင်ပေးတယ်ဆိုတော့ကျွန်တော်တို့ကလည်းပြောတင်ပြောလိုက်တာကိုအောက်မှာပြောပေးတယ်။အောက်မှာပြောလို့မရမှကျွန်တော်တို့ကလိုင်းပေါ်ကိုတက် order အဲ့ဒါကိုလည်းအချင်းချင်းနေပေါ့နော်တချို့တော့ကိုလူလာသူ့ဘက်လာမသိပဲနဲ့အဇောဘုံရသတင်းတွေကိုဒီလိုတင်နေတို့ဟာဒီလိုတွေပြောနေတယ်တို့ကိုကြည့်တော့ကိုစောက်ခွက်တော်မတင်ရတဲ့ကောင်လေးနော်အောက်တန်းစားထားတော့အချင်းကိုမခံနိုင်ဘူးအခုအားတဲ့ဒီဘောမှာတော့ဗောနော်လေရင်ပြစ်ကူအလက်နဲ့ခဲရန်ရိတ်ကအကုန်လုံးလိုတယ်ကျွန်တော်ကတော့သတင်းတွေကိုအများကြီးထိန်ချန်ထားတာရှိတယ်နော်အဲ့တက်တွင်းရသတင်းတွေပေးထားတဲ့ဥစ္စာတွေကျွန်တော်မှာအကုန်လုံး screen shot ရှိတယ်နော်ဒီဘောကိုခလာ23ကျသွားလို့ရှိရင်ခလာ23ကိုမကျအောင်ကာကွယ်နေတဲ့တက်မတော်သားမိသားစုဝင်တွေရဲမေတွေမိခိုးတွေရဲ့အပြစ်မဟုတ်ဘူးအချိန်မီလက်နက်ခဲရန်ပြစ်ကူစစ်ကူဝေရင်မြေပြင်နော်အကုန်လုံးမပေးနိုင်လို့တာကြသွားချင်းဖြစ်တယ်တက်မတော်သားတွေအားလုံးတာဝန်ကျေတယ်တက်မတော်သားမိသားစုတွေမိခိုးရဲမေအားလုံးတာဝန်ကျေတယ်နောက်တစ်ခုဆက်ပြောမယ်အခုနောင်ချုံမျိုးနဲ့ပတ်ဝန်းကျင်ရွာတွေကတဲ့စစ်မှုထမ်းအောင်နဲ့ပြည်သူ့စစ်အိမ်တွေကိုလည်းတိန်ချင်းလိုက်ပြခိုင်းပြီးတော့တဲ့အိမ်မှာကြံခဲ့တဲ့မိသားစုဝင်တွေကိုလည်းစစ်ထက်ဟောင်းပြည်သူ့စစ်တွေကိုရောက်အောင်ဆက်သွယ်ပြီးပြန်ခေါ်ခိုင်းနေတယ်တဲ့မခေါ်နိုင်ရင်3ရက်အတွင်းရှိသမျှပစ္စည်းအကုန်သိမ်းပြီးအိမ်မှာရှိနေတဲ့သူတွေကိုတဲ့မောင်းထုတ်တယ်တဲ့အိမ်ကိုချိတ်ပိတ်တယ်လက်ဝတ်လက်စားတွေကဖြုတ်သွားတယ်တဲ့ဒီနေ့ယနေ့နေ့လည်း2နာရီ40မိနစ်မှာပဲတဲ့မဲလို့ရွာသွိုးတဲ့ပလောင်ပီဒီအများရောက်ရှိလာကြောင်းဖုံးဆက်သတင်းပို့လာတယ်တဲ့အင်အားများသည့်ဟူသာပြောပြီး၎င်းရန်သူအင်အားဆက်ဆက်ကြည့်ပါကယခင်နေ့အင်းဘိုရွာသွိုးရောက်လာတော့ကြောက်စဲပီဒီအက50 60ကက်ဖြစ်နိုင်တယ်တဲ့နော်၎င်းတို့ဤရန်သူဤလာရကလည်း406သူဖြစ်နိုင်ပြီးတော့အမတ35လေးသူအရာရှိရိတ်သာအိမ်တော်တွေလိုင်းလူယိုလိုင်းအပေါ်ချမ်းမှာထိန်းချုပ်ပြစ်ခတ်ရန်ရောက်လာခြင်းဖြစ်ကြောင်းနဲ့သုံးသပ်ရမိပါတယ်တဲ့အဲ့ဒါတောင်းခံအခြေအနေပေါ့နော်နောက်တစ်ခုကလာရှိုးမျိုးအနည်းတွေနဲ့ဗလီတွေထဲမှာတဲ့ခွေးကန့်တွေတဲ့ခိုအောင်နေတဲ့ကိုဖုံးနေနော်တော်တော်လေးတော့စစ်ဖြစ်စဉ်ကတော်တော်ရှောင်းအတင်းရခတ်တဲ့အနေအထားမျိုးမှာရှိတယ်နောက်တစ်ခုကစီရသဘောတရားကိုရရှိတဲ့သတင်းကိုပေးသွားမယ်ကိုဘကိုဆက်ဆက်ပြီးတော့နားထောင်သွားကြဟိုပန်မြို့မှာတဲ့အခွန်မျိုးစုံကောင်းနေလို့လေပြည်သူတွေအခက်ခွဲတွေ့နေပါတယ်တဲ့အခွန်ငားတဲ့တရုတ်ငွေပဲကောက်ပါတယ်တဲ့နော်ဟိုဆိုင်ဆိုရင်းနဲ့အမိုက်ခွန်100ယွမ်နဲ့ကိုဟာကိုပြစ်လို့မရဘူးတဲ့ဆိုင်ခွန်150ယွမ်နဲ့ကျမ်းမာရေးကဲတဲ့380ယွမ်နဲ့ဝန်ထမ်းတယောက်ကို140ယွမ်နဲ့3လတစ်ကြိမ်လောက်ရမယ်တဲ့ရှင်းနဲ့ဒါတော်နဲ့ဆိုင်နှခုမလာသေးဘူးတဲ့ဘောနော်
အဲဒါရောထားလိုက်တော့ဗျာဟိုပြီးလို့ရှိလို့ရှင်ဟိုအဲ့လိုပေါ့ဒီအကြမ်းမဲ့လက်နဲ့ကန်တောင်းချမ်းသူကိုကန်းတို့ဒီဝါတို့ရဲ့ဒီတပုံလက်အောက်တွေကိုချရောက်သွားရင်ပြည်သူလူထုတွေခင်ဗျားတို့စဉ်းစားကြည့်ကြပါဘောနော်နောက်တစ်ခုကအခုဖဲခုံပေါ့နော်ရခိုင်လာမယ်ရခိုင်အိုင်းတက်ရခိုင်နဲ့အန်းနဲ့တိုက်ပွဲမှာလေမိမိဘက်ကရက်လက်အများကြီးရရှိနေတာသိရပါတယ်တဲ့ကြားပြန့်ဖန်စီရေလှုပ်တော့တဲ့ပြန်ပစ်ပြီးတော့တဲ့တော်တဲ့ဝင်သွားတဲ့အဖွဲတွေစီကားတဲ့လက်နက်တွေအများကြီးရလိုက်တယ်လို့သိရပါတယ်တဲ့နော်တီဘောကလာ23တပုံဤဒရုန်းပုံများကိုတဲ့အသေးအံကာကွယ်နေရတယ်တဲ့တိုက်ပွဲအတော်ပြင်းထန်နေတယ်လို့သိရပါတယ်တဲ့နော်ကော့ကရိတ်မြို့နယ်ကော့ဘင်းအပိုင်ကရင်ဂရိုက်ရွာဆိုတာရှိပါတယ်တဲ့နော်အဲ့ကိုတဲ့ Air Strait လှုပ်တင်နေအခု KNU PDF လက်ပြတ်ပါရှိနေတယ်တဲ့အဲ့ရွာကတေးတယ်တဲ့သေးပေမဲ့ပြည်သူမရှိဘူးဆိုတာသိရပါတယ်။နှင်ရွာကျဲရမယ်တဲ့လိမ့်စာအတူတူနေရာတိတ်မဝေးဘူးတဲ့မုတ်စိတ်ကုန်းရွာမုတ်စိတ်ကုန်းကိုပူကျဲပါတဲ့ KNU ကပြန်ကြားရေးကကောင်ရွာတဲ့တရင်တော့ထောက်ပြီးတဲ့စစ်စစ်ပေးနိုင်မှရန်တဲ့ချင်းပြည်နယ်ထန်တလန်မှာရှိနေတဲ့ခန့်စစ်စခန်းရဲစခန်းစစ် NLD ရုံးခန့်စစ်နဲ့ CB ဘန်ခန့်စစ်၃ခုတည်းကတဲ့ CB ဘန်ခန့်စစ်ယနေ့အသိမ်းခံလိုက်ရပါတယ်တဲ့ကျန်တဲ့စခန်းတစ်ခုကိုလည်းအသေးအတန်တိုက်နေတယ်လို့သိရပါတယ်တဲ့ချီးဖွေမျိုးသားများတမတော်ဤတံပြန်ထိုးစစ်ကိုမျော်လင့်နေကြပြီးတမတော်အုပ်ချုပ်မှုသာလက်ခံနေကြောင်းဆိုနေကြပါတယ်တဲ့နော်ပင်ဆောင်ရွာမှာပွဲကျမ်းနေတယ်တဲ့ဖဲခုံမြို့နယ်နဲ့ပင်လောင်းနေဆက်ပင်ဆောင်ရွာမှာတိုက်ပွဲကြီးကြီးဖြစ်နေတယ်တဲ့တက်နဲ့ပီယန်နိုပူပေါင်းအဖွဲ့အဝိုင်းခံထားရတယ်တဲ့လေချောင်းပစ်ကူလိုအပ်နေပါတယ်တဲ့နော်အဲ့ဒါရှိမယ်တရင်ကတော့ဆုံတယ်နော်တရင်ဆုံတယ်နောက်တစ်ခုကဒီမှာတရင်တွေက breaking news တွေပဲဒါတွေကတော့သိပြောလို့တော့မကောင်းဘူးလဲထင်တယ်နောက်တစ်ခုဒီနေ့နော်အတန်ပြောတဲ့ထဲမှာပါသွားတာတို့ပြည်တော်စုဝင်ကြီးကျမ်းမာရေးဝင်ကြီးဌာနနဲ့စကိုင်းတိုင်းဝင်ကြီးချုပ်သိစေရန်ကိုဘုံမတစင်တင်ပြပေးရပါစကိုင်းတိုင်းကခန်းဒီမြို့နဲ့ဆေးရုံကနမ်းမြမြမွေခန်းဒီကရင်တရားဆေးရုံအုပ်နဲ့နော်ဆေးရုံစည်ရေးမားတို့အဖွဲ့ပေါင်းပြီးတော့ဆေးပင်စင်ထောက်ခံချက်လောက်တာကိုငွေကျက်၈သိန်းကျက်ကောက်ခံနေ၍ပေးလိုက်ရသည်မှာလဟဲဒေသမှနာဂတိုင်းရင်သားများအလဲအလားတူပေးနေရတယ်လို့ဝန်ထမ်းတဦးလျင်ငွေကျက်၈သိန်းကိုဒါပေါက်ဈေးပဲဟုပြောဆိုကငါ၅သိန်းယူမယ်မင်းတို့ယုံအဖွဲ့က၃သိန်းဝေယူကြဟုပြောသည့်အဆိုပါဖြစ်စဉ်အားတာဝန်ရှိသူများမှထိရောက်စွာအရေးယူပေးနိုင်မှရန်နှင့်အစင်မပြေသောဝန်ထမ်းများကဆေးထောက်ခံချက်ယူရန်အကဲကဲများဖြစ်ပေါ်နေပါသဖြင့်အစဉ်ပြေသောအကူအညီဆောင်ရွက်ပေးနိုင်မှရန်ကိုဘုံမှတဆင့်တင်ပြအကူအညီတောင်းခံအပ်ပါတယ်တဲ့နော်အဲ့ဒါတခုတည်င်းနေတော်တော်ရှိတယ်ကိုဘုံနဲ့အရာတော်မျိုးနဲ့ PDF တွေရွာကိုတင်ပြခြင်းပါတယ်ငါယေဟိုကနေကံ PDF ကိုလက်ခံပြီးတော့ကျွေးမွေးနေပါတယ်တဲ့စုစုပေါင်းအင်အားသည့်250ခန်းရှိပါတယ်မင်းရွာကြီး PDF များသည့်ရွာအနောက်ရောပြူချမ်းမှာအင်းအားစုပါလေတဲ့ကဲပါရွာ PDF ဒီရွာရဲ့အလဲရွှေသိမ့်တော်ဘေးနဲ့စာတင်ကျောင်းမှာရှိပါလေအင်းအား150ခန်းရှိပါလေတဲ့စင်တလဲ PDF ဒီတဲ့ရွာဤအရှိတံပေါင်ကိုအမိပြုပြီးစခန်းရှိပါလေတဲ့နော်ဝက်လက်မြို့နယ်သာစီကျေးရွာစာတင်ကျောင်းမှာ PDF အများခန့်တည်ရှိနေပါလေတဲ့မင်းကန် PDF ဒီတဲ့စာတင်ကျောင်းမှာ PDF စခန်းတည်ရှိပါလေတဲ့နဘဲလရွှေဦးချနေရွာကြားမှာ PDF များလဲရှိနေပါတယ်တဲ့နဘဲလာရွှေဦးကြားမင်းကန် PDF များကိုငါယေဟိုမှချုပ်ကင်ထားပါတယ်တဲ့ယခုလက်ရှိရွာများကို PDF အများစုတရှိနေပါတယ်တဲ့နော်အဲ့ဒါတည်င်းနေရအကုန်အစုံပဲပေါ့နော်ကျွန်တော်ရှိမှာကကျွန်တော်ပြောရမှာရှိတယ်နောက်တစ်ခုမန္တလေးတိုင်းလဘကတိုင်မူကြီးကိုအနူးအညွန့်ကိုတောင်းပန်ပါတယ်နော်ချောင်းကြီးနဲ့လက်ပံလာမှာနော်အကြက်ပက်လက်နက်ကင်တောင်းချမ်းသူ PDF တွေဒီအနန္ဒီရွာကန်က PDF တွေအဲ့ဒီနေကန် PDF တွေအရန်ကိုတောင်းချမ်းနေပါတယ်ပေါ့နော်အမြန်ဆုံးတုတ်တင်ရှင်းလင်းပေးဖို့ပြောဆိုပါတယ်တဲ့ဟိုနေ့ကတော့ကျဲသွားတာတန်ငါရွာတို့ကြောက်တရားတို့နော်ဖျောင်းတောင်တို့အဲနောက်တရွာကျွန်တော်မေ့နေတယ်အဲ့ရွာတွေတော့ကျဲသွားတယ်ပေါ့နော်အခုလဘကတိုင်းမူကြီးကိုချောင်းကြီးရွာကပြည်သူလူထုတွေအေးချမ်းစွာနေထိုင်နေတဲ့ပြည်သူလူထုတွေကလဘကတိုင်မူကြီးကိုအနှူးညွန့်တောင်းပန်ပါတယ်တဲ့ချောင်းကြီးရွာမှာရှိနေတဲ့လက်ပံလာမှာရွာမှာရှိနေတဲ့ PDF တွေကိုအမြန်ဆုံးတုတ်တင်ရှင်းလင်းပေးနိုင်ဖို့အတွက်ကိုတဲ့ကိုဘုံမတဆင့်ပြောပေးပါလို့ပြောလာပါတယ်နော်
ညီမပြီးအမြန်ဆုံးငြိမ်းချမ်းပါစေ။တရင်တွေအများကြီးကြံသေးတယ်။ဟုတ်ကဲ့ပါ။ဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်။ပြီးရင်ကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ။